KNU ဘက်ကဒီ16ကြိမ်မြောက် concrete ကျင်းပမဲ့ဟို online မှာကျင်းပမဲ့ concrete ကဆိုရင်ဒီဟိုတရားမျှတမှုမရှိဘူးဆိုပြီးတော့လည်းအဲ့လိုဟိုဝေဖန်ပြောဆိုနေတာတွေရှိတယ်ဗောနော်လက်ရှိ KNU ကဒီဟို KNU ရဲ့ဖွဲ့စည်းပုံအခြေခံဥပဒေပြီးတော့ဒီလက်ရှိနိုင်ငံရေးကြီးချိန်နဲ့ဟိုဗောနော်ချိန်ထိုးပြီးတော့ဒီ concrete ကိစ္စနဲ့ပတ်သက်ပြီးတော့ပြည်သူလူထုတွေဒီဟို KNU နဲ့ဗာပြောချင်းလဲဟုတ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအပိုင်းမှာလည်းကျွန်တော်တို့ရဲ့ဥစား KNU တော်လိုင်းကာလမှာကျင့်သုံးတဲ့ KNU ဖွဲ့စည်းပုံအခြေခံဥပဒေပဲပြန်ညွှန်းဆိုရမှာခုနဆောပြောသလိုပေါ့နော်အခန်းကြီး15အပိုက်ကကြီးအပိုက်ခွဲ1345ထဲမှာပါတယ်အဲ့ဒီဟာမှာအထူးသဖြင့်ဒီကဟိုရွေးကောက်ပွဲနဲ့တက်လာတဲ့သက်တမ်း၄နှစ်အတွင်းမှာပြဿနာမတက်ဘူးဆိုရင်တော့ဘာမှပြောစရာမရှိဘူးကျွန်တော်တို့မှာ၄နှစ်သက်တမ်းကောင်းကြော်ဖြတ်လာခဲ့ပြီလေ2016ကျော်မြောက်ကွန်ကရစ်က2018ခုမတ်လမှာတော့ကျွန်တော်တို့သက်တမ်းပြစ်မှာတော့2021မတ်လမှာလေအဲ့ဒါကြောင့်မလို့ဒီလင်းနစ်သက်တမ်းမှာဂျီလီယိုမျိုးကျွန်တော်ပြဿနာမရှိဘူး။ကျွန်တော်ကောင်းအောင်ကြော်လွားနိုင်ခဲ့တယ်လေ။ကြော်လွားနိုင်ခဲ့တဲ့ဆိုပေမဲ့လို့ဟိုကျွန်တော်တို့ပြင်ဆင်ရတယ်ဗျာ။ဒီမှာရှိရဆိုဒီမှာကင်ထားလား16ကြိမ်မြောက် KNU Congress ဆိုတာလည်းအသေးချာပဲ။ဂျွန်လ2021သေချာပြင်ဆင်တာကိုကျွန်တော်တို့လောက်ဖို့ဟာတစ်ကြိမ်မကအမြဲတမ်းဟိုဆိုကျွန်တော်တို့လောက်ရနေတဲ့အခိုင်မှာဘာတွေရင်ဆိုင်လာလဲဆိုတော့တစ်ချက်ကကျွန်တော်တို့ဆိုအထူးအခြေအနေအောက်မှာဘာတွေဖြစ်လာလဲဆိုတော့ COVID ဝင်ချလာတယ်။အဲ့ဒီ COVID ကလည်းဆော့ဆော့ပေါ်ဟိုသွားတွေ့လို့မရဘူး။နောက်တစ်ချက်ကနိုင်ငံရဲ့ချိန်နေသူသဖြင့်ဆေးအနာတင်လိုက်ပြီးတဲ့နောက်မှာတိုက်ပွဲတွေအကြီးအကျယ်ဖြစ်လာတဲ့အခါမှာကျွန်တော်တို့လှုပ်ဖွဲ့ရန်ခက်ခဲသွားပါတယ်ကျွန်တော်ဒီလိုကြိုတင်ပြင်ဆင်ကြရတယ်ဆိုပေမဲ့လို့မလုံနိုင်တဲ့အနေအထားရောက်သွားတယ်အထူးသဖြင့်ကိုဗစ်ဆိုကျွန်တော်ပြောရမယ်ကိုဗစ်အဲ့လိုဖြစ်လာတဲ့အခါမှာကျွန်တော်တို့တော်တော်အလူးလဲကိုခံရတယ်ဘလောက်ထိအလူးလဲခံရလဲဆိုတော့ကျွန်တော်တို့တာဝန်ရှိတဲ့လူအထူးမြို့နယ်အဆင့်ရနော်ခရိုင်အဆင့်ရနော်ကျွန်တော်တို့ဘိုးကော်မတီအဆင့်နော်အဲ့ဒီအထဲမှာကျွန်တော်တို့တပ်ဖက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့စစ်ရေးချုပ်ကိုယ်တိုင်လဲအဲ့ဒီကိုဗစ်နဲ့ဆုံးသွားတယ်ကျွန်တော်တတ်မှမူတယောက်လည်းကိုဗစ်နဲ့ဆုံးသွားတာဖြစ်တယ်။ဆိုတော့ကျွန်တော်တို့တို့မှတော်တော်ဆုံးရှုံးမှုရှိကြီးတယ်ကြာ။နော်အဲ့လိုအနေထားမျိုးကျွန်တော်ကိုယ်တိုင်လည်းကိုဗစ်နဲ့ထိခဲ့တာပဲအဲ့2021တဲမှာ။ဆိုတော့အဲ့လိုအခြေအနေမျိုးဖြစ်တယ်မှာကျွန်တော်တို့တကယ်ဟိုကတော့ကမျောနဲ့အရေးတကြီးလောက်အောင်လောက်လာဆိုတော့ကျွန်တော်တို့ကွန်ကရစ်ကျင်းပနိုင်ဖို့အတွက်ဆိုရင်တော့ကွန်ကရစ်လာတဲ့လူတွေအားလုံးကိုယ်စားလှယ်အပါအဝင်သူ့ရဲ့နောက်ထံနောက်ဟိုလုံခြုံရေးယူတဲ့တာဝန်ယူတဲ့လူတွေအားလုံးအကုန်လုံးကဟိုစားဟိုနော်ဒီကိုဗစ်ကောက်ွယ်စိုးထိုးနိုင်ရမယ်အဲ့ဒီခါမှာကျွန်တော်အဲ့ဒီကောက်ပထမဦးစားပေးလှုပ်တဲ့အခါမှာဘာသွားလို့တွေ့လဲဆိုတော့ကျွန်တော်တို့ချင်းကတဲ့နိုင်ငံတကာတွေကိုချင်းကတဲ့ကျွန်တော်တို့နိုင်ငံသားအစိုးရတွေလည်းချင်းကတဲ့အခါမှာကျွန်တော်တို့ရလာတယ်ဆိုတာဘယ်လိုလဲဆိုတော့ကျွန်တော်တို့တောင်းဆိုတာကိုဗစ်ကောက်ွယ်စိုးတသန်းเนาะတသန်းဆိုတာကျွန်တော်တို့အတွက်ကြီးမဟုတ်ဘူးရှမ်းပြည်ကနေပြီးတော့ကိုရီးယားနေကျွန်တော်တို့ဒီထိုင်းနယ်စားတချို့အကုန်လုံးရှိတယ်မှာလူထုတွေရောအကုန်လုံးထိုးနိုင်ဖို့အတွက်ကျွန်တော်ကြိုးစားတာကျွန်တော်တို့စူးစမ်းတာရလာရတယ်ဆိုပေမဲ့လို့ဒီကကျွန်တော်တို့တောင်းဆိုတာကဒီကအင်ဒီဂျင်းနိုင်ငံနဲ့ဝင်လာမှာ哦အင်ဒီဂျင်းနိုင်ငံနဲ့ဆွေးဝင်လာတဲ့ခါမှာဒါပေမဲ့အင်ဒီဂျင်းနိုင်ငံလက်မခံဘူးလက်မခံတော့နောက်ဆုံးကြတော့နိုင်ငံကြီးတနိုင်ငံကနေကျွန်တော်တို့ပြောတယ်ခင်ဗျားတို့အင်ဒီဂျင်းနိုင်ငံကဒီဆေးဝင်လာကိုလက်မခံဘူးတခုပဲကြံတော့တယ်ခင်ဗျားတို့ရန်ကုန်လေဆေးကနေပဲစစ်ကောင်စီကနေကြော်ပြီးတော့ဒီဆေးကိုလက်ခံလို့ရမယ်ဆိုတော့ဒီဆေးကကျွန်တော်တို့ပို့ပြီးတသန်းတော့အဲ့ဒါတကယ်ကောင်းတဲ့ဆေးအဲ့ဒီဆေးကပါလေ Johnson Johnson စားနှခါမထိုးတာတခါတည်းထိုးဆိုပြီးနော်အဲ့ဒီဆေးကကျွန်တော်တို့တသန်းအထိခွင့်ပြုရရတယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီမှာဆုံးဖြတ်ရချမှာပါလို့ဆိုတော့စစ်ကောင်စီကနေဖြတ်လာမဲ့ဆေးကိုခင်ဗျားတို့လက်ခံမလားဆိုတော့ကျွန်တော်လုံးဝလက်မခံဘူးကျွန်တော်ရှင်းရှင်းပဲသေသေးပါစေအဲ့ဆေးမထိုးဘူးဘာဖြစ်လို့ဆိုတော့စစ်ကောင်စီနေဖြတ်လာမှာကျွန်တော်လက်မခံဘူးဒါပေမဲ့ကျွန်တော်တို့ကတခြားရတဲ့နီလိုင်းတွေစူးစမ်းပြီးတော့ဟိုအခုဆိုရင်တော့ကျွန်တော်တို့အကုန်လုံးဆေးတွေထိုးနိုင်ပြီကျွန်တော်ဆိုရင်တော့3ငါထိုးပြီနော်ဆိုတော့အဲ့လိုအနေထားမှာကျွန်တော်စူးစမ်းတယ်ဗျာနောက်တစ်ဆင့်ကနောက်ထပြောရမယ်ဆိုအဲ့ဒါနဲ့ပတ်သက်ပြီးခုလက်ရှိကာလမှာဆိုတော့ကျွန်တော်တို့ဟိုအောက်ချုံနယ်မြေအတွင်းမှာရှိတဲ့ကျွန်တော်တို့ကလေးတွေအထူးသဖြင့်ငါးနှစ်အောက်ကလေးတွေအားဆိုအခုကိုဗစ်မထိုးရသေးဘူးဒါပေမဲ့အခုကျွန်တော်တို့အကုန်လုံးရနေပြီဒီငါးနှစ်အောက်ကလေးတွေကိုဗစ်ကကွယ်စထိုးနိုင်ဖို့ရကျွန်တော်တို့ခု ready ဖြစ်နေပြီအဆင်သင့်ဖြစ်နေပြီဆိုတော့ကျွန်တော်တို့ဘလောက်ထိစူးစမ်းခဲ့လဲနော်ကိုဗစ်ကာလမှာကျွန်တော်တို့ဒီကွန်ကရစ်ကိုမဖြစ်ဖြစ်အောင်ကျွန်တော်ဘလောက်ထိစူးစမ်းခဲ့လဲဆိုတာကျွန်တော်တို့ဟိုပြလို့ရတယ်ဆိုတော့ကျွန်တော်ပြောချင်တာကကျွန်တော်တို့သေရေးရှင်ရင်ကျွန်တော်တို့သေခြင်းတရားနဲ့ယဉ်ဆိုင်နေရတဲ့အခါမှာကျွန်တော်တို့ဘိုးကော်မတီတွေဆုံးသွားတယ်ကျွန်တော်တို့တတ်မှန်မှုတွေစစ်ရေးချုပ်တွေဆုံးသွားတဲ့အချိန်မှာဒီကျွန်တော်တို့ဟိုဆိုတော့အဆုံးကြလို့ခင်ဗျားတို့ထွက်ပါလို့ပြောနေတဲ့လူတွေကကျွန်တော်တို့ကိုဗစ်ကောက်ွယ်စေးဘယ်နှလုံးကျွန်တော်တို့ပေးဘူးလဲကျွန်တော်အဲ့ဒါပဲပြချင်တယ်ကျွန်တော်အဲ့ဒါမှပြောချင်တာကတော့ကျွန်တော်တို့အကောင်းဆုံးစူးစမ်းခဲ့တယ်တစ်ချိန်ပြီးတစ်ချိန်တစ်ချိန်ပြီးတစ်ချိန်စူးစမ်းခဲ့တယ်နောက်ဆုံးတော့ညာကျွန်တော်တို့ပြီးခဲ့တဲ့2020နှစ်ဟုတ်ပါတော့ဒါဟိုအောက်တိုဘာ24ရက်မှာကျွန်တော်တို့ဆုံးဖြတ်ကြပြီးတော့လော့ကတေချာစီစဉ်ပြီးတော့ဒါပေမဲ့တတိပြုမိဖို့ကတော့အောက်တိုဘာလ23ရက်နေ့မှာကချင်ပြည်မှာသွားပြီးတော့ဘုံကျဲပလိုက်တာတေတာတက်တော့လဲပဲလေနော်အဲ့ဒီနောက်တည့်မှာကျွန်တော်တို့ကွန်ကရစ်စမှာဆိုတော့ကျွန်တော်တို့ဟိုဒီရှေ့တန်းမှာရှိတဲ့တတ်မှုတွေကလည်းအကြံသေးတယ်ဟိုဟိုသတင်းပို့တယ်ဒီတိုင်းဆိုမဖြစ်ဘူးကျွန်တော်တို့ကရွှေ့ဆိုင်ရမှာအဲ့ဒါမှမဟုတ်ကျွန်တော်တို့လက်ခံတယ်မလောက်သိဘူးလောက်ရင်တော့အသေးကြီးသေးမှာဘာဖြစ်လဲဆိုတော့ဟိုကောင်တွေကဘာကျင့်ဝါစောက်တာမဟုတ်ဘူးဟိုစာတင်ကြောင်းလဲနားမလဲဘူးဖုန်ကြီးကြောင်းလဲနားမလဲဘူးဖျားရှိကိုကြောင်းလဲအကောက်လုံးဘုံကျဲတော့မှာအဲ့ဒါမလို့ကျွန်တော်တို့ရွှေ့ပြီးချင်းရွှေ့ပြီးတော့2023ရောက်လာတဲ့အခါမှာကျွန်တော်တို့ဘုံမြန်တဲ့ကော်မတီ
အစီအဝေးတစ်ခါခေါ်တယ်ဒါပေမဲ့မလာနိုင်ရဘူးလေဒီလိုအခြေအနေမျိုးအမှာကျွန်တော်တို့အခုတိုက်ပွဲဝင်နေတာကနှစ်နှစ်အတွင်းမှာเนาะအခုတိုက်ပွဲပေါင်း8000ကျော်တယ်8000ကျော်တဲ့အထဲမှာကျွန်တော်တို့ကြဆောင်ကျွန်တော်တို့ပဲကြဆောင်တာ PDF အပဝင်ကျွန်တော်တို့ကြဆောင်တာ200ကျော်တယ်အဲ့ဒီနေရာကျော်တော့ဘိုလ်ကြီးပဲနေရောက်ကြတယ်ဆိုတာမပါဘူးဗျဒါပေမဲ့ကျွန်တော်ကိုဗစ်နဲ့ရင်ဆိုင်ရတဲ့အခါမှာကျွန်တော်ဘိုးကော်မတီလည်းဆုံးသွားတယ်ကျွန်တော်တို့တတ်မှမှုလည်းဆုံးသွားတယ်အဲ့လိုဆိုတော့ဒီလိုအခြေအနေမျိုးကကျွန်တော်တို့ကအဲ့ဒီအပိုင်းမှာသိရှာစဉ်းစားဖို့လိုတော့လေဘယ်လိုပဲဖြစ်ကျွန်တော်ဆက်ကြိုးစားတယ်ဘိုးအများနဲ့ကော်မတီ2023မှာတစ်ခါခေါ်ရမလာနိုင်ဘူးမတက်နိုင်ဘူးတဲ့အခါကျတော့ကျွန်တော်တို့နောက်ဆုံး online နဲ့ပဲလုပ်ပါတယ်အဲ့ဒီဘိုးအများနဲ့ကော်မတီကျွန်တော်တို့ online နဲ့ကျွန်တော်တို့ဘိုးအများနဲ့ကော်မတီလုပ်တဲ့အခါမှာဘာဆုံးဖြတ်ချက်သွားလာလဲဆိုတော့ဘယ်လိုပဲဖြစ်ကျွန်တော်တို့ရဲ့ဖွဲ့စည်းပုံအခြေခံဥပဒေခွင့်ပြုချက်အရာဒီနှစ်2023ရဲ့မတ်လဆိုကျွန်တော်တို့တက်တန်းကုန်သွားပြီဒီနှစ်နှစ်ကကျွန်တော်တို့ခွင့်ပြုထားတဲ့ဥစားပေါ့ဟိုတိုးချက်နိုင်တဲ့တက်တန်းနှစ်နှစ်အတွင်းမှာဒီမတ်လမှာကုန်သွားပြီဆိုတော့ဘာဖြစ်မလဲကျွန်တော်လောက်အောင်အနေထားရောက်လာတဲ့ခါကျတော့ဆုံးဖြတ်ရဘယ်လိုကျသွားလဲဆိုတော့ online နဲ့လုပ်ပါဆိုတော့အဲ့လိုအနေထားဆုံးဖြတ်ကျတယ်ဒါပေမဲ့အဲ့ထဲမှာတော့တယောက်စားနှစ်ယောက်စားကတော့ကန့်ကွက်တာတော့ရှိတာပေါ့လေသူတို့သဘောမတူဘူးဆိုတော့ဟိုကျွန်တော်တို့အခြေအနေလေးဆွေးနွေးနေကြတရားတွေမှာတော့ကျွန်တော်တို့ဒီလိုအခြေအနေမျိုးရင်ဆိုင်နေရတယ်ဆိုတော့ဒီ online နဲ့မဖြစ်သင့်ဘူးပေါ့နော်ဒါမျိုးကတော့ဆွေးနွေးတာလည်းရှိတာပဲဒါပေမဲ့အများစုက okay လုတ်လို့ရတယ်ဆိုပြီးတော့ကျွန်တော်တို့ကဆုံးဖြတ်ကြရတဲ့ခါမှာ online နဲ့လုတ်ဖို့ပဲအဲ့ဒီပြီးတဲ့နောက်မှာကျွန်တော်တို့ January လ February လနော်အဲ့တော့စပ်ပြီးတော့အားချင်းပဲကျွန်တော်တို့နီးပညာတွေကိုအကုန်လုံးစမ်းသပ်ပြီးတော့အခုဆိုရင်တော့ကျွန်တော်တို့ ready ဖြစ်ကုန်ပြီဒါပေမဲ့မမျှော်လင့်ပဲနဲ့ပြီးတော့ဟိုအထူးသဖြင့်ပေါ့နော်အရဖက်ဟိုလူမှုအဖွဲ့အစည်းတွေကနေဒီ February နဲ့ဆက်သွဲနဲ့စာတွေထုတ်ပြန်ပြီးတော့ဒီဟာကိုယ်ကလုံထလုတ်နေတဲ့ခါကျတော့ကျွန်တော်တို့ရဲ့ process တခုလုံးလုပ်ငန်းစဉ်တခုလားအကုန်ကဟိုရပ်တန့်သွားရဲဆိုတာကျွန်တော်တို့ပြောလို့ရတယ်ကျွန်တော်ပြောချင်တာကတော့ကိုလောက်တင်တဲ့အလုပ်ဖြစ်သလားမဖြစ်ဘူးလားဆိုတာတေချာစဉ်းစားမယ်အပိုင်းနဲ့ဖြစ်ဘယ်လိုပဲဖြစ်ကျွန်တော်တို့ကခိုင်ကျပြင်းပြင်းနဲ့ကျွန်တော်တို့ကယုံကြည်အပြည့်ရှိတယ်ဒီကွန်ကရစ်မလုံနိုင်ဘူးဆိုပေမဲ့လို့ကျွန်တော်တို့မှဘုံအများနဲ့ကော်မတီကပြက်ပြက်သွားရဲဆိုတာဘယ်ဖွဲ့စည်းပုံအခြေခံဥပဒေမှတစ်ထက်မှမရေးထားဘူးဗျအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီဘုံအများနဲ့ကော်မတီဆက်ပြီးတော့တာဝန်ယူမယ်တာဝန်ယူနေတဲ့လောက်ယူမယ်လွန်ခဲ့တဲ့အချိန်တုန်းကကျွန်တော်တို့စစ်ကာလနဲ့ရင်ဆိုင်နေရတဲ့အခါမှာ1994 1997အဲ့ဒီဂျာကလာမှာ18နှစ်တိုင်တယ်ကျွန်တော်ကွန်ကရစ်မလုပ်ခဲ့ရဘူးရန်သူကနေပြီးတော့ကျွန်တော်တို့အပြချေမုံဖို့ကျွန်တော်တို့ကမြင်လန်စင်းနဲ့အကောင်လုံးဆော်ပြီးတော့လုံးဝစဉ်းစားမတဲ့ချနေတဲ့အချိန်မှာကျွန်တော်တို့18နှစ်လုံးကွန်ကရစ်မလုပ်ခဲ့ရဘူးဗျဒါပေမဲ့အဒီနှစ်ဒီကာလမှာကျွန်တော်ကွန်ကရစ်မခေါ်နိုင်ပေမဲ့ဗိုလ်မြန်းကောင်မှုတွေမပြည့်ပြည့်သွားဘူးဒီပိုဝက်မြန်းတဲ့ကောင်မှုတွေဆက်လက်တောင်းဝင်သွားပြီးတော့ဟိုရှင်းစရာရှိတဲ့ဟာတွေကျွန်တော်တို့ဆက်ရှင်းတာပဲဖြည့်ရှင်းစရာရှိတဲ့ဟာကျွန်တော်တို့အကောင်ဆုံးဆက်လက်စူးစမ်းသွားမယ်ဆိုတာကျွန်တော်ယုံကြည်ချက်ဖြင့်ကျွန်တော်လုပ်ပါတယ်ဆိုလိုတာကတော့ကွန်ကရစ်မရှိဘဲလင်းတဲ့ကျွန်တော်တို့သွားလို့ရဆိုတာကျွန်တော်သတင်းပေးခြင်းနဲ့အဲ့ဒါပဲဟုတ်ကဲ့ဟိုလေဒီနောက်တစ်ခုပေါ့နော်ဒီလက်ရှိပေါ့နော်ဒီဟို KNU တမဟာလေးတမဟာလေးမှာဖြစ်နေတဲ့ဒီဟိုကိုသူလေးအာမေပေါ့နော်ကိုသူလေးအာမေ KTL တပ်ဖွဲ့နဲ့ဟိုဖြစ်နေတဲ့ဟိုပြဿနာပေါ့နော်ဒီဒေသခံပြည်သူလူထုတွေကဒါကိုအမြန်ဆုံးဖြေရှင်းဖို့သူတို့တောင်းဆိုတာရှိတယ်ပြီးတော့ဒီကရင်အရာဖက်အဖွဲ့တွေကလည်းတောင်းဆိုတာရှိတာပေါ့နော်အဲ့ဒီအပေါ်မှာအဲ့ဒီကိစ္စကိုဒီ KNU ဘက်ကဒီဘယ်လောက်အထိဖြေရှင်းနိုင်ပြီလဲပေါ့နော်အဲ့ဒါအတိအလို့ပြောလို့ရရင်ပြောတော့ရသလားပြောကြပြပါအော်အဲ့ဒါတော့သူတို့ဖြစ်မှာကျွန်တော်တို့ဒီကိစ္စအတွက်နဲ့ပဲဟိုအရန်စိတ်ပူပေးတဲ့ကျွန်တော်တို့လူလူတွေရဖက်ဖွဲ့စည်းရောကျွန်တော်တို့အများကြီးကျေးဇူးတင်ရမှာပဲဒါလည်းတကယ်ဟိုကျွန်တော်တို့အားလုံးနဲ့သက်ဆိုင်တဲ့ကိစ္စဖြစ်တယ်ဒါပေမဲ့ကျွန်တော်ပြောရမယ်ဆိုတော့ဒီကိစ္စဘယ်ကနေစပေါ်လဲဆိုတော့ပြီးခဲ့တဲ့2021မေလမှာဟို25ယောက်လူတပ်ပွဲဖြစ်သွားတဲ့အကိစ္စအနေစတဲ့ကိစ္စပဲအဲ့ဒီကိစ္စနဲ့ပြီးတော့တာဝန်ရှိတဲ့လူတွေရောကျွန်တော်တို့ဟိုဆိုတရားရင်နဲ့ရင်ဆိုင်ရမယ့်အခါကိုလုံးဝရင်မဆိုင်ဘဲနဲ့ဟိုခေါ်တိုင်းခေါ်တိုင်းထွက်ပြေးတယ်ကြာအဲ့လိုအနေထားရှိလာတဲ့အခါမှာကျွန်တော်တို့ကလည်းအဲ့ဒီလန်တိုင်းဘလို့မှလုံးလို့မရတော့သူကထွက်ပြေးတော့တော့ပြဿနာကသူကသူထွက်ပြေးရင်ပြဿနာမရှိဘူးဒါပေမဲ့သူကစစ်စည်းကမ်းကိုဖောက်ချက်ပြီးတော့အဲ့ဒီဒေသမှာသွားပြီးတော့စီယုံလှုပ်ဆော်တယ်တပ်တွေစုဖွဲ့တယ်တပ်တွေသွားဖွဲ့တယ်ခိုးပြီးတော့ဖွဲ့တယ်ဗျာအဲ့ဒီခိုးတဲ့ဖွဲ့တယ်မှာအဲ့ဒီတပ်တွေထဲမှာလူတွေကလည်းဘယောက်တော့လူတွေပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့တပ်ဖွဲ့တွေထုတ်ပယ်ထားတဲ့လူတွေလည်းပါတယ်လို့ဟိုစီကမ်းကလနာလုံးဝနားမထောင်တဲ့ဘယောက်ဒုက္ခလူတွေလည်းပါတယ်အဲ့ဒီဖြစ်လာတဲ့အခါမှာကျတော့ဒီဟာစီကမ်းဖောက်ချက်ပြီးတော့တပ်တွေသွားခိုးပြီးတော့ဖွဲ့တဲ့အခါမှာကျတော့ကျွန်တော်တို့ထိတ်တဲ့ပြန်ဖြစ်တယ်ဗျာဘာဖြစ်လို့တောက်ဖွဲ့တစ်ခုဖွဲ့ပြီးဆိုရင်သူ့ဘက်လိုအပ်ချက်တွေအများကြီးဖြစ်လာပြီဆိုတော့အဲ့ဒီမှာသူ့ဟိုလိုအပ်ချက်တွေကလူနောက်ဆုံးကျလူထုတွေမှာသွားပြီးတော့ညှက်တဲ့ဟာတွေရှိလာတယ်ဆိုတော့ကျွန်တော်တို့အောက်ချွေးလာတယ်ထိခိုက်တယ်ထိခိုက်လာတဲ့အချိန်မှာကျွန်တော်ပြောရမယ်ဆိုရင်တော့ကျွန်တော်တို့ခေါ်ပြီးတော့ဆွေးနွေးတာနှစ်ကြိမ်သုံးကြိမ်နဲ့မနည်းဘူးဒါပေမဲ့အဲ့ဒီဆိုင်ရဆိုင်ရဒီပြဿနာရှိတဲ့လူတွေကနေပြီးတော့လုံးဝမလာဘူးဆွေးနွေးဖို့အဲ့လိုမလုံနဲ့တော်ကြရင်ပြဿနာတက်မယ်ဆိုတော့ကျွန်တော်ဆွေးမွေးလုံးဝမလာဘူးနှစ်ခါသုံးခါကျွန်တော်တို့စီရုံချုပ်ကိုယ်တိုင်နဲ့လူတွေလည်းဆင်းသွားတောင်းရှိတဲ့လူကိုယ်တိုင်သွားတယ်နော်အဲ့ဒီစီရုံချုပ်နဲ့ပတ်သက်ပြီးတော့လူတွေလည်းဆင်းသွားပြီးတော့တွေ့ဖို့လုံတယ်လုံးဝတွေ့မခံဘူးလုံးဝတွေ့မခံပြဿနာထရှာတော့နောက်ဆုံးကြတော့ပြောရမယ်ဆို2023ဒီJanuary လ21ရက်လ20နေ့အဲ့မှာကျွန်တော်တို့ဒုတရင်မူဒဏ်ရရသွားတယ်ကျွန်တော်တို့မြို့နယ်ကော်မတီဝင်တယောက်ဒဏ်ရရသွားတယ်ကျွန်တော်တို့ခိုးပြီးတော့ပြစ်တာလေ
ช่องเราปิดอ่ะไอ้ลูกพิจารณาเลยคือเราไม่รู้ว่าตีขันรู้ไม่เอาอะไรไอ้ปัญพิจารณาเลยคือแต่เมื่อไอ้กิจสารพิจารณาเลยคือเราลงมาตัดเองไม่พอไปแล้วสุดว่าเจเจเนี่ยมาพิจารณาจริง แต่นั่นเราจะรู้ว่าเช่นนั้นมาเปรียบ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 เช่นนั้นแต่เมื่อแต่เพื่อไอ้เราเวลาเราอะไรเข้ามาจะจะรู้มาดีดีเพื่อสิ่งใดขาดสิ่งใดเลยจ้ะไอ้เราเราอะไรเข้ามาจะรู้ว่าเช่นนั้นหาเราเปรียบวุ้ยสุดเราจะรู้แต่เมื่อจะรู้มาดีดีก็จะเอาเช่นโมเสบาร์ดเอเยจีได้เช็ดว่าตัวยาสิ่งใดดีลูกเช่นลาบุตรส่งเนาะดีลูกเจ้าเนี่ยขนาดบุตรจะรู้ว่าเทมาเราโอ้จ้าวเนาะติดเช็คกันจะรู้เต็มโลกกังบุลูเลย อะไรจำเราจำเราตัวด้วยได้ขามาจำเราแต่มาเรียนในปัตตาบีเราคือว่าจำเราเอาอาศัยเป็นลูกในเรือหาจำเราแต่ลูกกองลูกแม่จำเราคู่กันอาการลูกแม่ไอ้เด็กเช็ดยี่สิบสองปีหลายเรื่องเช็ดใจเราหลับจำเราบ้ามากยุ่งใส่มือเราจำเราไอ้เราพิจารณาลู่รู้เราเดาเลยตีบีเราเลยโอ้ส่วนใหญ่มันลูกดีลูกพิจารณาพิจารณาเรียเราจำเราซีมิสิกันสิ่งใดไอ้ซีมิสิกันเนี่ยมันไล่ในลู่เรียเนี่ยพ่อเราไอ้ลูกเราตัวด้วยขามาน่าบุรีอยู่ทุเรศอยู่ทุเรศลู่รู้เรื่องอะ
ါတာရှင်းရှင်းလင်းရှင်းထားပြီးသားစေရနာစေချုံရုံရေးအတွက်ကျွန်တော်ဆိုက်တိုက်ပွဲဝင်သွားမယ်ဆိုတော့တမားလေးတဲ့ဟောအနီးနားမှာရှိတဲ့ဖီဒီယားနဲ့လက်တွဲနေတာလဲဘာလုံးသိနေတဲ့ကိစ္စပဲလေအဲ့ဒါကြောင့်အားရတာအားမရတာတပိုင်းဒါပေမဲ့လှုပ်နေတဲ့ဟာလှုပ်နာပဲကျွန်တော်တို့ကဆက်ပြီးလှုပ်သွားမှာဖြစ်တဲ့အထူးသဖြင့်ပြောချင်တာကတော့ကေညူတမားလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကအကောင်းဆုံးဖြစ်ရှင်းသွားမယ်ဆိုတာလူမှုကိုကျွန်တော်တို့အသိပေးချင်တယ်နော်ဟုတ်ကဲ့ဟိုနောက်တစ်ခုကဒီပို့ထားတဲ့မေးခွန်းထဲမှာမပါဘူးเนาะဟိုဗလာဒီလက်ရှိကရင်အရာဖက်အဖွဲ့စီသားတို့ဟို KNU စာဟိုကပေါ့အဖွင့်စာပို့တာပေါ့เนาะအဲ့ဒီကိစ္စနဲ့ပတ်သက်ရကရင်အရာဖက်အဖွဲ့တရား KNU ကန်လာပြီးတော့အဲ့လိုတွစ်ဆုပ်ဆွေးနွေးတာပါအရင်တော့ဟိုတို့လှုပ်ခဲ့တာရှိလာပေါ့ဒီကိစ္စနဲ့အဲ့ဒီကိစ္စနဲ့ပတ်သက်ရကရင်ဖွဲ့စည်းစွာတခြားလူတွေမှမဟုတ်ပဲကို့အနီးနားမှာရှိတဲ့လူတွေတိတိုင်စကားပြောနေရတဲ့လူတွေပဲဒါပေမဲ့စကားပြောရင်လည်းရတာပဲလေစကားမပြောဘဲနဲ့စာစံထုတ်ထုတ်တန်းနောက်တော့အကူကလှုပ်တဲ့ပုံကအချိန်ကိုင်းဘုံလှုပ်တော့ဘူးကျွန်တော်တို့ concrete ကျင်းပကန်နေမှတခါတည်းအချိန်ကိုင်းဘုံတစ်လုံးဖောက်ခွဲပလိုက်တာတော့အဲ့ဒါတော့ကျွန်တော်တို့တော်တော်သီးခံလို့မရဘူးဗျဆိုတော့ကျွန်တော်ပြောရမယ်ဆိုတော့ကျွန်တော်ဆိတ်ပြီးတော့စကားပြောသွားမှာပဲဖြစ်တယ်ဒါပေမဲ့ဒီပုံစံနဲ့တော့ကျွန်တော်လွတ်ထားလို့မရဘူးကျွန်တော်တို့နေမြေထဲမှာရှိတယ်ကျွန်တော်တို့လူလူတွေရှိတယ်အဲ့ဒီကျွန်တော်တို့လူလူတွေနဲ့ကျွန်တော်တို့နေမြေထဲမှာအလုပ်လုပ်ချင်တယ်ဆိုဘာတွေလောက်နိုင်အောင်လဲကျွန်တော်တို့ဒီဒီနေ့ DSR ရဲ့တေချာစဉ်းစားရမယ်ဒီတိုင်းလွှတ်ထားလို့မရဘူးကျွန်တော်တို့ဒါပဲပြောချင်တယ်ဒါပေမဲ့ဟိုပြောချင်တာတိချက်ကပါလဲဆိုတော့ဒီလိုကိစ္စဖြစ်လာတဲ့အပေါ်မှာဘာပဲဖြစ်ကျွန်တော်တို့တော်လိုင်းသမားတွေဖြစ်တယ်ရင်ဆိုင်ရမှာပဲအဲ့ဒါကြောင့်မလို့ကျွန်တော်တို့ပြောချင်တာကျွန်တော်တို့အင်အားနိုင်ငံကမှာရှိတယ်နိုင်ငံကရောက်နေကရင်လူမျိုးလည်းကျွန်တော်တို့အားကိုးရမှာပဲကျွန်တော်တို့နဲ့အတူတူသဘောထားတူပြီးတော့လုပ်နေတဲ့လူတွေအများကြီးတယ်ဒီလူတွေကလည်းတက်တက်ဆစ်ဆစ်နဲ့ဘာမှစကားမပြောနဲ့ဟိုကျွန်တော်တို့နဲ့လက်တွဲလုပ်နေတဲ့ကျွန်တော်တို့ကိအမျိုးသားတွေအများကြီးတယ်နိုင်ငံကရောက်နေတာဒါပေမဲ့ကျွန်တော်သတိပေးချင်တာကတော့အထူးသဖြင့်နိုင်ငံကရောက်နေတဲ့ကိအမျိုးသားတွေကသတိပြုရမှာသူတို့ဟာနိုင်ငံသက်ဆိုင်ရာနိုင်ငံမှာရောက်ရှိနေပြီသက်ဆိုင်ရာနိုင်ငံသားတွေဖြစ်တဲ့အပေါ်မှာအဲ့ဒီနိုင်ငံတွေကဥပဒေကိုလေးစားလိုက်နာဖို့လိုတယ်အထူးသဖြင့်နိုင်ငံရေးကိစ္စမှာသတိရှိရှိနဲ့လုပ်ဖို့လိုတယ်ကျွန်တော်တို့အထူးသဖြင့်ဆက်အနာရှင်တိုက်ပွဲမှာဝင်နေတဲ့အခါမှာဆက်အနာပြုတ်ရရေးအတွက်တထပ်တအားပါဝင်လာတော့ကျွန်တော်တို့အများကြီးဂုဏ်ယူတယ်လေးစားတယ်အားရတယ်ဒါပေမဲ့လှုပ်သိမ့်လှုပ်ထိုက်တဲ့အလုပ်ကဘာလုပ်ရမလဲဆိုတော့စဉ်းစားဖို့တော့လိုတယ်ကျွန်တော်တခုပဲသတိပေးချင်တာနောက်ပြီးတော့အားပေးချင်တာတော့ကျွန်တော်တို့နောက်ဒီနေ့ဒီကာလမှာဒီနိုင်ငံကရောက်နေတဲ့ကျွန်တော်တို့ကရင်လူမျိုးတွေကကျွန်တော်တို့လက်တွေ့ပြီးတော့တိုက်ရိုက်ပါဝင်ဖို့ဆိုတာတိတ်မလွယ်ဘူးပြန်လာဖို့ကလည်းမလွယ်ဘူးအချိန်တွေကလည်းပေးမှာလည်းမဟုတ်ဘူးအခြေအနေတစ်ခုပဲပေးတာသူတို့ရှိနေတဲ့ဒီနိုင်ငံမှာရောက်နေတဲ့ရှိတဲ့နိုင်ငံတွေမှာစစ်ကောင်စီရတန်ယုံနေရှိတယ်အဲ့ဒီတန်ရုံကိုသွားချပါကျွန်တော်အချိန်မရသွားချလို့ရတယ်ကျွန်တော်တကယ်တိုက်ချင်တဲ့ချက်ချင်တဲ့သဘောဆိုရင်တော့အဲ့ဒီဟာတန်ရုံကိုသွားဆော်ပါကျွန်တော်တို့အဲ့ဒါပဲအကြံပေးချင်တယ်ကျွန်တော်တို့အဲ့ဒါကိုမလုပ်ချင်မဲနဲ့ကျွန်တော်တို့ပဲလှည့်ပြီးတော့မြောင်းခလက်ပဲကျွန်တော်တို့ပြန်ပြီးတော့တိုက်တဲ့ဟာကိုလုံးဝမလုပ်သင့်ဘူးလို့ကျွန်တော်ဒါပဲပြောချင်တယ်နောက်တစ်ချက်ကတော့ကျွန်တော်တို့အထူးသဖြင့်ပြည်သူလူထုဒီဆက်အနာရှင်တက်ဖြတ်ရေးမှာကျွန်တော်တို့လက်တွဲလှုပ်ဆောင်တဲ့ပြည်သူလူအလုံးကိုကျွန်တော်တို့သတင်းပေးချင်တာတော့ကျွန်တော်တို့မှာတော့တော်လိုင်းသမားတွေဖြစ်တဲ့ခါကျတော့နိုင်ငံရေးသမားတွေတခုပေါ့အကုန်လုံးရင်ဆိုင်နေရတဲ့ပြဿနာပေါင်းစုံနဲ့ရင်ဆိုင်ရတဲ့ခါမှာကျွန်တော်တို့ကြံ့ကြံ့ခံသွားမယ်အထူးသဖြင့်ဆက်အနာရှင်စစ်ဆောင်ရေးအတွေ့အကြုံတော့ကျွန်တော်တို့ဆက်လာပြီးတိုက်ပွဲဝင်သွားမယ်ကျွန်တော်တို့ complete ကျင်းပနိုင်သည်ဖြစ်စေမကျင်းပနိုင်သည်ဖြစ်စေကျွန်တော်တို့ဘိုးအမြဲတမ်းကော်မတီကနေပြီးတော့ဒီဆက်အနာရှင်တိုက်ပြည့်ရေးအတွေ့အကြုံကျွန်တော်စွန့်စွန့်တောင်ဆက်လက်ထမ်းဆောင်သွားမယ်ဒီတောင်ကိုကျွန်တော်တို့လက်ရှိကျွန်တော်တို့တပ်ဖွဲ့ဝင်ဖြစ်တဲ့ KNL KNG တို့နဲ့ကျွန်တော်တို့ပူးပေါင်းတပ်ဖွဲ့ဖြစ်တဲ့ PDF နဲ့ကျွန်တော်လက်တွဲပြီးတော့လှုပ်သွားမှာဖြစ်တယ်။ဒီနေ့ဒီကလာကျွန်တော်တို့ဒါပကတိအခြေအနေပဲ။ဒီအခြေအနေကိုကျွန်တော်တို့ကြော်လွှားလို့မရဘူး။ကျွန်တော်တို့ဟိုရှောင်ဖယ်သွားလို့လည်းမရဘူး။ကျွန်တော်တို့လက်တွဲလှုပ်ဆောင်သွားမယ်။ကျွန်တော်တို့အတိတ်ကယီမန်ချက်တစ်အချက်ကဆေးအနာရှင်ပြုတ်ဆရာရေးနဲ့ဘဲအနာရှင်စနစ်ကိုပြုတ်ချရေးပဲ။ပြီးရင်အသူကုန်းပြောင်းရေးကာလတစ်ခုကိုကျွန်တော်တို့ကြော်လွှားသွားမယ်။အဲ့ဒီအချိန်မှာကျွန်တော်တိုင်းပြည်တည်ဆောင်ရေးနဲ့ကျွန်တော်တို့တိုင်းပြည်အတွက်လိုအပ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေအပြီးသားလုပ်ပြီးတော့ကျွန်တော်တို့ပြည်သူ့ဆန္ဒခံယူခွဲနဲ့လှုပ်သွားပြီးတော့နောက်ဆုံးအဆင့်ဖြစ်တော့ကျွန်တော်တို့ Federal တိဆောက်ရေးစနစ်ကိုကျွန်တော်တို့သွားမယ်ကျွန်တော်တို့ကဒီလို road map တွေကျွန်တော်တို့လမ်းပြမြေတွေကအပြည့်စုံရှိတယ်ကျွန်တော်တို့ဒီလမ်းတွဲသွားမယ်
ရွေးကောက်ပွဲလုပ်နိုင်သည်ဖြစ်စေမလုပ်နိုင်သည်ဖြစ်စေကျွန်တော်တို့ပြဿနာမရှိဘူးကျွန်တော်တို့မှာပြဿနာရှိတာဗာလဲဆိုတော့ဒီနီးတန်းအတိုင်းမသွားမလားမသွားဘူးလားကျွန်တော်တို့ဘုံမြန်တဲ့ကော်မတီကဘလို့ပဲဖြစ်ဖြစ်ဒီစည်အနာရှင်ဖြုတ်ကြရေးအတွက်ကလုံးဝကိုမူဝါဒပြောင်းလဲစရာအကြောင်းကိုမရှိဘူးအဲဒါကြောင့်မလို့ကျွန်တော်တို့အားပေးချင်တာလူလူတွေခင်ဗျားတို့ဘာမှစိတ်ဝေစွာတာမဖြစ်နဲ့ခင်ဗျားတို့ဘာမှနှဝေးတင်တာလည်းမဖြစ်နဲ့ကျွန်တော်တို့လက်တွဲပြီးတော့ဒီစည်အနာရှင်စနစ်ကြဆုံးတဲ့အထိကျွန်တော်လက်တွဲပြီးတော့တိုက်ပွဲဝင်သွားမယ်ဆိုတော့စိတ်ချယုံကြည်စမ်းပါလို့ကျွန်တော်ဒါပဲပြောချင်တယ်ဟုတ်နောက်ဆုံးပြည်သူလူထုတွေအတိဘာဖြစ်ဆက်ပြောချင်တာရှိတယ်လဲကျွန်တော်ခုနပြောတဲ့ဟာတော့ကုန်တလောက်ရှိပြီအဲ့ဒါကြောင့်မလို့ကျွန်တော်တို့နောက်ဆုံးအနေနဲ့ဘာလို့ပဲဖြစ်ဖြစ်ဒီရှိလာတဲ့ပြဿနာတွေကိုကျွန်တော်တို့ရဲရဲရင်ဆိုင်သွားမယ်ကျွန်တော်တို့ဆက်အနာရှင်စနစ်ကိုတော့မပြတ်ပဲနဲ့တော့ကျွန်တော်တို့ရှစ်သွားလို့မရဘူးတန်တဲ့ဟာရကျွန်တော်တို့ဟိုနောက်မှာပဲလွတ်သွားမယ်ကိစ္စဖြစ်တဲ့အခါကျတော့ဒီပြည်သူလူထုကကျွန်တော်တို့လက်တွဲပြီးတော့ကျွန်တော်တို့လှုပ်ဆောင်ကြရမယ်ကျွန်တော်တို့ပုံမှန်ဘာမှတန်ကြအကြောင်းမရှိဘူးကျွန်တော်တို့ခေါင်းဆောင်တွေမကြိုက်ဘူးဆိုရင်တော့ကျွန်တော်တို့ကွန်ကရစ်နီလန်းအဖြစ်သာလင်းကျွန်တော်တို့ရွေးကောက်ပွဲနဲ့ကျွန်တော်တို့ဖြုတ်ချနိုင်တယ်ဒါပေမဲ့ဒီနှစ်ဒီချိန်ကာလမှာကွန်ကရစ်လှုပ်ဖို့အတွက်ဒီလိုဟန်တာဖြစ်လာတဲ့ခါမှာလောလောဆယ်တော့ကွန်ကရစ်ကတော့လှုပ်နိုင်တော့မှာမဟုတ်ဘူးဒါပေမဲ့ဘယ်အချိန်မှာလှုပ်နိုင်မယ်လို့ကျွန်တော်အသေးချာပြောလို့မရဘူးတခုပဲအသေးချာပြောနေတာကျွန်တော်တို့လက်ရှိဘူအမြဲတမ်းကွန်ပျူတာဆက်လက်တာဝန်ယူပြီးတော့ဒီဟာကိုစစ်အာဏာရှင်ပြုတ်ကြမချေကျွန်တော်ဆက်လက်တိုက်ပွဲဝင်သွားမယ်ဆိုတော့ကျွန်တော်အလေးနဲ့ပြောကြလို့ပါတယ်ဟုတ်ကဲ့အခုလို KNC ဖြစ်ကြတဲ့ပေးတဲ့အတွက်တေးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါနော်